အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအပြောင်းရွှေ့တွေအကြောင်းပြောရင်းနဲ့ဒါလက်လုံးမှာ Arsenal အသင်းရဲ့ဒါတိုက်စစ်ပိုင်းနဲ့ပတ်သက်လို့လက်လုံးထွက်နေတဲ့အပြောင်းရွှေ့လေးအကြောင်းနည်းနည်းလေးပြောပြချင်တယ်အဲ့ဒါကဘာလဲဆိုတော့ Arsenal အသင်းကအခုလောလောဆယ်မှာဒါကျွန်တော်တို့စိတ်ဝင်စားတဲ့အတိုင်းဒါအပြောင်းရွှေ့ဈေးကွက်တွေမှာ Mikel Arteta ကဟိုတနေ့က mention လုပ်ခဲ့တာကကျွန်တော်တို့အနေနဲ့တိုက်စစ်ပိုင်းအတွက်ခုလောလောဆယ်မှာ Eddie Nketiah ရဲ့ Bellingham ရဲ့ Aubameyang ရဲ့၃ယောက်ရဲ့ situation ကိုပဲအထူးကပြောမယ်လို့ပြောထားတာလည်းရှိတယ်ဆိုတော့ပြောချင်တာကနီးပြကိုယ်တိုင်ကဒါအပြောင်းရွှေ့ဈေးကွက်အတွက်သူတို့စောင့်ကြည့်နေတဲ့ကစားမတွေအများကြီးတဲ့မှာဒါဒီကစားမ၃ယောက်ရဲ့အခြေအနေကိုအရင်ဆုံးဖြည့်ရှင်းရမယ်လို့ဆိုထားတယ်လက်တော်နေထားရအာဆနယ်အသင်းမှာတိုက်စစ်ပိုင်းအတွက်အသင်းကောင်းဆောင်ဟောင်းဖြစ်တဲ့ Aubameyang ကအာဖရိကဖလားသွားကန်တယ်ဒါပေမဲ့ကန်ဆိုးစွာနဲ့ပဲမကန်ကင်မှာ COVID positive ဖြစ်တယ်ဆိုတော့ဖိုးမာစင်ကတော့ Aubameyang ကိုရောင်းထုတ်ပြီးတော့အာဆနယ်အနေနဲ့ထိပ်တန်းဆင့်ရှိတဲ့တိုက်စစ်မှုတရားဝယ်သင့်တယ်လို့ဆိုလိုက်တယ်ဆိုတော့အာဆနယ်ရဲ့အခု transfer strategy ကိုကြည့်ရင်ဘာလဲဆိုတော့ပြီးခဲ့တဲ့နွေရာသီမှာလဲထိုက်တဲ့နဲ့သုံးတဲ့အထက်မှာဥရောပမှာဆိုရင်အများဆုံးသုံးခဲ့တယ်သူတို့ဝယ်ခဲ့တာကအနာဂတ်အတွက်ပို့ပြီးတော့ plan ကျနိုင်မယ့်ကစားမမျိုးအသက်အရွယ်ရာရော ready made ထက်ကိုပြန်လဲပြီးတော့တွေးရမယ့်ကစားမမျိုးတွေကိုသူတို့ပို့ပြီးတော့ဥတေခေါ်နေတယ်ဆိုတော့အခုလောလောဆယ်မှာ Arsenal ကဒါအပြောင်းရွှေ့ဈေးကွက်တွေမှာတိုက်စစ်ပိုင်းကိုပဲဥတည်နေတဲ့အချိန်မှာသူတို့နဲ့သတင်းထွက်ဆုံးက Dusan Vlahovic ပဲဖြစ်တယ်22နှစ်ပဲရှိတဲ့ Serbia တိုက်စစ်မှုဖြစ်တယ်ဒီတိုက်စစ်မှုကလက်ရှိအနေထားအရစာချုပ်ပါလည်း2024ထိကျန်သေးတယ် Fiorentina နဲ့စာချုပ်တက်မတိုးတော်ဘူးလို့ဆိုထားပေမဲ့သူဟာ Arsenal အသင်းရဲ့စိတ်ဝင်စားခြင်းအထူးခံရသူပဲဆိုတော့လက်တော့ကျွန်တော်တို့သိထားတဲ့ report တွေရဆိုရင် La Gazzetta dello Sport မှာလည်းအဆိုအရ Arsenal ဟာ Dusan Vlahovic ကိုခေါ်ချင်တဲ့လက်တော်တရားဝင်ကမ်းလှမ်းထားတဲ့အသင်းတဲ့အသင်းဖြစ်တယ်လို့ဆိုတဲ့ Arsenal ဘက်က Lucas Torreira ရဲ့ပြီးတော့မှပြောင်းရွှေ့ကြီးယူရို55တန်းနဲ့တန်း80ပေးထားတယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့Dusan Vlahovic က Fiorentina အသင်းကချက်ချင်းထွက်ဖို့ကလည်းခက်တယ်သူ့ကောင်းထဲမှာဥတည်နေတာက Juventus ကိုသူပြောင်းကျင်တယ်အဓိက Juventus က CDA မှာပိုပြီး popular ဖြစ်တယ် regular Champions League place ကိုရတဲ့အသင်းတစ်သင်းဖြစ်တယ်ဆိုတော့ Arsenal ကိုပြောင်းဖို့မပြောင်းဖို့ထက် Arsenal အသင်းရဲ့ကမ်းလှမ်းမှုကိုရထားတာ Fiorentina ကလက်ခံထားတယ်ဒါပေမဲ့ကစားမပုံပေါ်မှာမူတည်တယ် agent ပုံမှာမူတည်တယ်လို့ဆိုထားတဲ့အတွက်ကြောင့်ဒီကစားမရဲ့ဆုံးဖြတ်ချက်ကအဓိကဖြစ်နေတယ်ခက်တာကသူကိုယ်တိုင်က Champions League football ကို regular ပါဝင်ခွင့်ရတဲ့အသင်းကိုပဲစိတ်ဝင်စားတော့ Arsenal ထက်ပိုကောင်းနိုင်မဲ့ project တွေရှိလာရင်လွဲသွားနိုင်တဲ့အတွက် reality စောင့်ကြည့်တယ်ဆိုတော့ဒီချိန်မှာ Arsenal ဘက်က Torreira plus 55ဆိုတဲ့ကမ်းလှမ်းမှုဟာဖြစ်နိုင်ခြေကနွေရာသီမှပဲဖြစ်ဖို့များတယ်ဒီလိုနွေရာသီရောက်ရင်လည်း Barcelona တို့ Real Madrid တို့ Paris Saint-Germain တို့ဘက်က Chelsea တို့တခြား Manchester United Manchester City Liverpool နောက်ဆုံး Spurs အသင်းတောင်ပါလာနိုင်တယ်ဒါ Juventus လည်းပါနိုင်တယ်ဒါပေမဲ့ Dusan Vlahovic က Arsenal ရဲ့ number 1 target ဒီနေရာမှာ Paul Martin ကတော့ Aubameyang ကိုသာရှင်းထုတ်ပြီးတော့ Dusan Vlahovic ကိုငွေပုံသုံးပြီးတော့ခေါ်လိုက်ရင် Arsenal ဟာ top 4အတွက်ဒီရာသီမှာတော်တော်လေးအခြေအနေကောင်းသွားမယ်လာမယ့်ရာသီမှာနောက်ထပ်ကစားမအချို့ဝယ်လိုက်ရင်နှစ်အနေငယ်အတွင်းမှာချန်ပီယံဆုကိုစိန်ခေါ်နိုင်တဲ့အဆင့်တန်းမျိုးရောက်လာနိုင်ဖို့ရှိတယ်ဒါပေမဲ့စောင်းရသည်စုကမှရေးရေးဝဝငွေသုံးဖို့သူကတိုက်တွန်းလိုက်တယ်ဆိုတော့ဒီချိန်ထဲမှာ Arsenal ဘက်က Aubameyang ရဲ့ Lacazette ရဲ့ Eddie Nketiah ရဲ့ဒီသားမတွေစာချုပ်တက်တန်းကုန်ဆုံးမယ်နောက် Bellingham ကလည်းအခုလောလောဆယ်မှာဒါအသင်းပြောင်းဖို့လုပ်နေတယ် Bellingham ဆိုရင် Middlesbrough ကိုရာသီကိုထိအငှားနဲ့ပြောင်းဖို့လုပ်နေတယ်တစ်ဖက်ကလည်း Eddie Nketiah ကရာသီကုန်မှာစာချုပ်ကုန်မှာဖြစ်တော့ Crystal Palace ကိုပြောင်းဖို့စဉ်းစားနေသလို Lacazette ကလည်း Atletico Madrid Aubameyang ကလည်းမတိကျမရတဲ့အချိန် Arsenal ဘက်က Plan B နဲ့ Real Sociedad ရဲ့တိုက်စစ်မှု Isak နဲ့ Everton ရဲ့တိုက်စစ်မှု Dominic Calvert-Lewin ပေါ့ဆိုတော့ဒီနှစ်ယောက်က plan B သူတို့ထားတယ်ဆိုတော့ Isak ကတော့ရနိုင်ခြေရှိတယ်ဒါပေမဲ့ပေါင်65တန်းလောက်300ပွဲရှိတယ် Sociedad ကစားမကဒီနေ့ရာသီအတွင်းမှာသူတို့16ပွဲကန်ထားတယ်၄ဂိုးပဲသွင်းထားတယ်ကိန်းကနန်ရ Arsenal အတွက်တော့လိုအပ်ချက်တော့ရှိတယ်ဒါပေမဲ့ Isak ကလည်းတကယ်ကောင်းတဲ့ Sweden တိုက်စစ်မှုတစ်ယောက်ဖြစ်တယ်တစ်ဖက်ကတော့ Dominic Calvert-Lewin သူဘလောက်ကောင်းတယ်ဆိုတော့ကျွန်တော် Premier League မှာတက်တည်ပြထားပြီးသားမထင်မပဲနဲ့ဒဏ်ရာပြဿနာတွေကြောင့်သူတော်တော်လေးကန်ဆိုးနေတဲ့အခြေအနေမှာ Dusan Vlahovic ကသာမရခဲ့ရင် Dominic Calvert-Lewin က Arsenal ရဲ့အထူး option တစ်ခုဖြစ်နိုင်လို့တစ်ဖက်မှာလည်း Luka Jovic လည်းရှိတယ်ဒါပေမဲ့ Luka Jovic ကတော့ Eintracht Frankfurt မှာသိကောင်းခဲ့သမျှဒါတစ်ဖက်မှာတော်တော်လေး Real Madrid မှာအရန် struggle ဖြစ်တယ်ဒါဆိုရင်တော့ဈေးတော်တော်လေးတက်နဲ့ရနိုင်မယ်ဒါပေမဲ့ဖြစ်နိုင်ခြေအရန်နေတယ်ဘာကြောင့်လဲဆိုတော့ Arsenal ကိုယ်တိုင်ကဒီကစားမကိုစိတ်ဝင်စားတာထက်
maybe အငားနဲ့ခေါ်ယူမယ်ဆိုတော့ဖြစ်နိုင်တယ်။ဘာကြောင့်လဲဆိုတော့ Real Madrid နဲ့ Arsenal ကြားမှာဒါဆက်ဆံရေးကောင်းနေရှိတယ်။တစ်ဖက်မှာဒီ Arteta မန်ရှိလုပ်ထားတာကကွင်းလယ်ပိုင်းအာဖရိကဖလားဘောကန်နဲ့ Anini နဲ့ Thomas Partey ကြောင့်ကွင်းလယ်ပိုင်းကိုသူဖြည့်ကျင်တယ်လို့ပြောထားတယ်။လက်လုံးမှာ Granit Xhaka နဲ့ Sambi Lokonga နှစ်ယောက်ပဲရှိတဲ့အချိန်မှာဒီနေရာအတွက်ကို Ainsley Maitland-Niles ကလည်းရိုးမားကိုပြောင်းသွားတော့ကွင်းလေကိုလိုချင်တယ်ကွင်းလေမှာအခုသူတို့ကြည့်နေတဲ့သူက Bruno Guimaraes ဆိုတဲ့လီယွန်ရဲ့ကွင်းလေကစားမဖြစ်တယ်လီယွန်ကစားမကိုအာဆနယ်ကယူရို25သန်းနဲ့ကမ်းလှမ်းတယ်ဆိုတဲ့သတင်းတွေတက်ခဲ့ပြီးတော့ပြင်သစ်ကလပ်ကတော့ယူရို30လောက်လိုချင်တယ်ဆိုပြီးဖော်ပြထားပြီးတော့ဒါအာဆနယ်အပါဝင်ကမ်းလှမ်းမှုတွေအားလုံးကိုညှင်းဆန်ထားတယ်လို့ဆိုတဲ့ဒီကစားမကိုလိုက်တယ်တကယ်လည်းအာဆနယ်စိတ်ဝင်စားတဲ့ Brazil ကစားမတစ်ယောက်ဖြစ်တယ်တစ်ဖက်မှာနောက်တစ်ယောက်က Renato Sanchez ကအခုလောလောဆယ်မှာ25နှစ်ပဲရှိသေးတယ် Premier League မှာလည်းကစားခဲ့ဘူးတယ်အတွေ့အကြုံရှိတဲ့ကစားမတစ်ယောက်ဖြစ်တယ်ဒီကစားမက28သန်းလောက်နဲ့ရနိုင်တယ်ဆိုတော့ Mikel Arteta မန်ရှိလောက်ထားတဲ့နှစ်ယောက်က Renato Sanchez နဲ့ Bruno Guimaraes ပေါ်ဒီနှစ်ယောက်ဖြစ်တယ်ဒီချိန်ထဲမှာပဲနောက်ခံလူ Pablo Mari တို့ Calum Chamber တို့လူကစားမတွေကသူတို့ရဲ့စင်းထဲမှာမပါဘူးလို့လည်းဖော်ပြထားတယ်အဓိကဘာလဲဆိုတော့ Pablo Mari ရော Chamber တို့က Arsenal ဘက်ကဈေးပုံမှန်လောက်ရရင်ကိုရောင်းထုတ်ချင်နေတဲ့အခြေအနေမှာ Pablo Mari ကတော့ဒါသူ့အနေနဲ့ Brazil ကိုပြန်ပြီးတော့ပြောင်းရွှေ့ဖို့စဉ်းစားနေလို့ Calum Chamber ကို Newcastle နဲ့တချို့ကလပ်တွေကလိုက်နေတယ်ဒီကြားထဲမှာ Newcastle ကပြီးခဲ့တဲ့ရက်တုန်းက Eddie Nketiah ရဲ့ Aubameyang ရဲ့ Rob Holding နဲ့ Mohamed Elneny ဆိုတဲ့ကစားမ4ယောက်ရှိတယ်အဲ့ကစားမ4ယောက်ကိုစိတ်ဝင်စားတယ်ဆိုတဲ့သတင်းတွေလည်းရှိတယ်ဒါပေမဲ့အခုလောလောဆယ် Arsenal နဲ့ Mikel Arteta ဘက်က Lacazette ကိုတက်တန်းတိုးမလားမတိုးလားကိုပဲဆုံးဖြတ်နေတယ်နောက်တစ်ခုက Arteta ကဟိုတနေ့ကပြောခဲ့ချက်ကဘာလဲဆိုတော့ Emery Smith Rowe ကိုသူတို့နောက်ပိုင်းပွဲတွေမှာအရန်ဖြစ်သုံးတာကသူဟာဒဏ်ရာကရပြီးခဲ့တဲ့ကြက်ခိုင်မှု 100% မရှိလို့သူ့ကိုအရန်ဖြစ်သုံးနေရတဲ့အကြောင်းပြောခဲ့သလိုလက်လောနေထားရ Arsenal ဟာနွေရာသီဈေးကွက်မှာကစားမသစ်တွေခေါ်တာထက်စောင်းရသည်မှာထိုက်တင်တာတွေကိုဖြည့်တင်းသွားမယ်ဆိုတဲ့အချက်ပဲဆိုတော့ Arteta ဘာလုပ်ချင်လဲ Arteta ဘာလုပ်မှာလဲအဲဒူးကရောဘယ်လိုစဉ်းစားလဲဆိုတော့ Ivan Wright တို့တစ်ဖက်က Arsenal ကစားမဟောင်းနေ Paul Merson တို့အားလုံးကတော့အားနေနေတဲ့တိုက်စစ်ပိုင်းကိုရအောင်ဖြည့်တင်းပြီးတော့လိုအပ်တဲ့အခြေအနေမျိုးနဲ့ Arsenal ဟာ Champions League ဝင်ခွင့်ကိုနံပါတ်1ဦးစားပေးဆောင်ရွက်တင်တယ်လို့ဆိုထားတယ်လက်လောနေထားရ Arsenal တင်ဘက်ကပြင်ဆင်စရာတွေအများကြီးတဲ့မှာကျွန်တော်ရဲ့ personal ရဆိုရင်တော့ Dominic Calvert-Lewin ကိုလိုချင်တယ်။ဘာကြောင့်လဲဆိုတော့ Dusan Vlahovic ကပိုငယ်တယ်ဗျ။ဒါပေမဲ့ Dusan Vlahovic ဟာ Premier League မှာအံဝင်ပါမလားဆိုတဲ့အချက်တစ်ချက်ကျွန်တော်စောင့်ကြည့်ရမယ်။ခါလေးကြရင်ကိုဘလောက်ပဲကောင်းကောင်း100ဒီ200ဒီလောက်ခြေစွမ်းပြပေမဲ့လေနေမြေတစ်မှာခြေစွမ်းမပြနိုင်ရင်ကန်ဆိုးသွားနေတယ်။အထူးဖြင့်ကျွန်တော် Nicola Pepe ကိုပဲကြည့်ပြီးထားရတဲ့ပြောင်းရွှေ့ခြင်းနဲ့မတန်ခဲ့တဲ့အတွက်ကြောင့်သူတို့ struggle ဖြစ်နေတဲ့အချက်ကြောင့် Calvert-Lewin ဟာ Arsenal တက်ပို့ပြီးတော့တင့်တော်တဲ့တိုက်စစ်မှုမျိုးဖြစ်တယ်။ဆိုတော့ Arteta အနေနဲ့ဘယ်လိုပုံစံလုပ်မလဲ Ainsley Maitland-Niles ကိုသူတို့ဘက်ကဒါထွက်ခွာခွင့်ပေးထားတယ်တစ်ဖက်မှာ Chamber နဲ့ Pablo Mari ပါထွက်မယ် Sia Kolasinac တို့Mohamed Elneny တို့သာထွက်သွားမယ်ဆိုရင်ကစားမအသစ်တွေကိုသူတို့ဘက်ကခေါ်နိုင်တယ်ဒါပေမဲ့ကျွန်တော်တင်တော့ Rob Holding ကိုတော့သူတို့ထုတ်မှာမဟုတ်ဘူးဘာလို့ဆို Holding က at least ဆို backup player ကောင်းကောင်းတယောက်ဖြစ်နိုင်တယ်ဆိုတော့ Arsenal ကအခု Giant မှာ Liverpool နဲ့ EFL Cup ပထမကြိုပွဲခံရဖို့ရှိတဲ့အတွက်ကြောင့်အဲ့ပွဲမှာ Gabriel လွဲချော်မယ်ဆိုရင်မြောက်လန်ဒန်ဒါဘီပွဲကိုပါမယ်တစ်ချိန်တည်းမှာပဲ Arsenal တင်ဘက်ကဘယ်အပြောင်းရွှေ့ကိုဘယ်လိုပြုတ်လုပ်တင်လဲပြည်သက်တွေနဲ့ရော Arsenal ဘယ်သူတွေကိုခေါ်တင်လဲတိုက်စစ်ပိုင်းမှာဆိုရင် Luka Jovic ရဲ့ Isak ရဲ့ Dusan Vlahovic ရဲ့ Dominic Calvert-Lewin ရဲ့၄ယောက်ထဲမှာဆိုရင်ဘယ်သူဟာတင့်တော်ဆုံးတိုက်စစ်ပိုင်းဖြစ်မလဲကျွန်တော်ရဲ့ personal ရဆိုရင်ကွင်းလယ်ပိုင်းကိုပို့ဖြစ်ချင်တယ်။ဘာကြောင့်လဲဆိုတော့ Lacazette ကိုထားပြီးတော့ Martinelli ပဲဖြစ်ဖြစ်ဘယ်သူပဲထားတိုက်စစ်ပိုင်းကိုထားပြီးတော့ကွင်းလေကောင်းကောင်း strong ဖြစ်ရင် Arsenal ထိတဲ့ပိုကောင်းနိုင်တယ်။ဒါကျွန်တော်ရဲ့အမြင်ပေါ့ပြည်သက်တွေအနေနဲ့ဘယ်လိုမြင်လဲကိုယ့်ရဲ့မြင်လေးတွေကို comment မှာဝင်အောင်မှတ်ချက်ပေးကြပါအောင်ကျေးဇူးတင်ပါတယ်။ရေတော်ဘုံအောင်ရမည်